မဘာဝိသင်ရတန်တရားမလွတ်မြောက်နိုင်ပါမလားဗျာမလွတ်မြောက်နိုင်ဘူးဗျာเนาะအဲ့တော့ပရိသတ်သဘောပါသိမှလဲကိုယ်ကမူဘာသာမှန်မယ်ပရိသတ်သဘောပါမသိသေးကာလပေါင်းအယူဘာသာလည်းမမှန်ဘူးအယူလည်းမမှန်ဘူးအမြင်လည်းမမှန်ဘူးဒီလိုပဲလာမှာเนาะအဲအဲ့တော့လူတွေကဘာကြောင့်ဘာသာတွေပြောင်းပြောင်းနေလဲဆိုတာပရိသတ်သဘောပါမသိလို့ပေါ့ဗျာเนาะပရိသတ်သမုတ်ပါမသိသေးကာလပေါင်းစီးပွားရတော့၎င်းလူမှုရတော့၎င်းအချစ်ရတော့ကြောင့်၎င်းဘာသာတွေပြောင်းမလားမပြောင်းပါလားပြောင်းမှာအဲ့ဒါဘာမသိလို့တော့ဗျာအဲပရိသတ်မသိဘူးဆိုရင်တော့ကိုယ်ကမှုဘာသာလည်းမမှန်သေးဘူးเนาะအမြင်လည်းမမှန်သေးဘူးအယူလည်းမမှန်သေးဘူးတော့နံပါတ်1အင်ကပတ္တိအီမန်သရမန်အီဒီပီတဲ့เนาะပရိသတ်သမုတ်ပါကိုနားလည်သဘောပေါက်သွားပြီဆိုရင်တဲ့မြတ်စွာဘုရားဟောထားတဲ့ဓမ္မခန္ဓာဘော8000တဲ့တရားတွေကိုတဲ့အနည်းငယ်တော့ညာလက်လိုက်မိသွားပြီတဲ့ဗျာเนาะဘလို့ကျေးဇူးများတယ်เนาะအဲဘယ်သူမှလိန်လို့မရတော့ဘူးဗျာသဘောကเนาะအဲဆရာမတွေဘေးမတက်တော့ဘူးပေါ့အပတ္တမပတ္တိအိမံသရမံအီဒီပီနောက်သက္ခိဏညာနေနသမ္မနာကတော့အီဒီပီတဲ့နော်အကျင့်လမ်းမဆုံးတဲ့ပုံကိုယ်တွေရှောက်လန်းနေတဲ့ခီးလမ်းပေါ်ရှောက်လန်းနေတဲ့ပုံကိုယ်ဖြစ်နေပြီတဲ့နော်သက္ခာသက္ခာပုံကိုယ်တွေဆိုတော့ခီးလမ်းမဆုံးတဲ့ပုံကိုယ်ပြောတာနော်ဟိုမှာသောတာပန်သောတာပတ္တိမေသောတာပတ္တိဖို့တဂရမိမေတဂရမိဖို့အနာဂါမိမေအနာဂါမိဖို့အရဟတမေသက္ခာပုံကိုယ်ဘယ်နှယောက်လဲဗျာ9ယောက်နော်ဘယ်နှယောက်လဲ9ယောက်အဲသက္ခာပုံကိုယ်ဆိုလမ်းမဆုံးတဲ့ပုံကိုယ်နော်အရဟတဘုရားဖြစ်မှလမ်းဆုံးတယ်ယဟန္တာဖြစ်မှလမ်းဆုံးတယ်လေအဲအဲပုံကိုယ်တွေရှောက်လန်းနေတဲ့ရှောက်လန်းတဲ့လမ်းကိုရှောက်လန်းတဲ့ပုံကိုယ်ဖြစ်နေပြီတဲ့ခင်ဗျားတို့ကြိုလို့ကြဘယ်ပုံကိုယ်ဆိုတော့သောတာပတ္တိမေပုံကိုယ်ပေါ့ဗျာနော်အဲသောတာပတ္တိမေရတဲ့ပုံကိုယ်ရှောက်လန်းတဲ့လမ်းကိုခင်ဗျားတို့ကြိုလို့ရှောက်လန်းတာမလားအခုကไอ้ตอดาปาริลั้นโหตက်เนี่ยน่ะเลยไอ้ไอ้ลั้นหมดแล้วยောက်นี่ไปเนาะแล้วไวซายะตักขายะไวซายะตัมมังกรอิติปิไอ้ตอดาปันโหลไวซาญญ์ติดเลยเค้าไม่รู้จุดเลยไอ้ไวซาญญ์ติดหมดด้วยกูช้าเนี่ยน่ะเลยไอ้ลั้นโหยောက်นี่น่ะเว้ยเนาะนอกไปแล้วบาแล้วรอบที่2อ่ะนัมเบอร์4อ่ะဓမ္မသောတံအာပန္နောအတ္တိပိတဲ့နော်ဓမ္မသောပံဓမ္မသောတံအာပန္နောအတ္တိပိဆိုတာကဘောဓိပက္ခရ39ပါးရဲ့တရားရည်လမ်းကြောင်းပေါ်သို့ရှောက်လန်းတဲ့ပုံကိုဖြစ်နေပြီတဲ့နော်ဘောဓိပက္ခရ39ပါးရှိတယ်နော်အဲ့ဒီဘောဓိပက္ခရ39ပါးရဲ့တရားအတော့တရားလမ်းကြောင်းအပေါ်မှာရှောက်လန်းနေတဲ့ပုံကိုဖြစ်နေပြီဘောဓိပက္ခရဘယ်နှပါးရှိလဲက39ပါး39ပါးဘာတွေလဲဆိုတော့တတိပဋ္ဌာန်က၄ပါးเนาะတတိပဋ္ဌာန်က၄ပါးနောက်တော့သဗ္ဗပဋ္ဌာန်က၄ပါးအဋ္ဌိပါ၄ပါးအိန္ဒြေ၅ပါးဒီလိုမလားဟုတ်လားဗျာဘူ၅ပါးเนาะဘုဇေ9ပါးမဂ္ဂင်10ပါးအဲ့ဒါပေါင်းလိုက်တော့ဘယ်လောက်လဲအဲ39ပါးအဲ့ဒါသတိဘောဓိပက္ခက39ပါးတရားရှင်တရားကြီးရင်လမ်းကြောင်းပေါ်လို့ရှောက်လန်းတဲ့ပုံကိုဖြစ်နေပြီဗျာเนาะအဲခင်ဗျားတို့ကျုပ်တို့အားထုတ်တဲ့အလုပ်တွေဘလောက်အဖိုးတန်တယ်ဆိုတာเนาะအဲဒီဘောဓိပက္ခ39ပါးရဲ့တရားရှင်ရင်လမ်းကြောင်းပေါ်လို့အကုန်အကျုံးဝင်နေတာတဲ့ဗျာเนาะပိဋကသုံးဖို့တောင်းမှလည်းအကုန်အကျုံးဝင်ဘူးလားအဲပိဋကသုံးမှအကုန်အကျုံးဝင်တယ်လေเนาะအဲပိဋကသုံးဘလို့အကျုံးဝင်လဲဆိုတော့ဟာလာဝိနည်းပိဋကတော့ပေါင်း2000ကသီလအကျိုး5ဒီလိုမလားဟုတ်လားဗျာအဲသုတ္တန္တပိဋကတော်ပေါင်း2000ကသမာဓိအကျိုး5ဒီလိုမလားဟုတ်လားနောက်ပြီးတော့ဘာလဲဆိုတော့အဘိဓမ္မာဝိနည်းတော်ပိဋကတော်ပေါင်း4200ကပညာအကျိုး5ပေါင်းလိုက်တော့ဓမ္မခန္ဓာပေါင်း8400မဟုတ်လားအဲ့ဓမ္မခန္ဓာပေါင်း8400ကိုအချင်းချုပ်လိုက်ရင်ဘောဓိပက္ခ39ပါးဒါဝင်သွားပြီနော်ဘောဓိပက္ခ39ပါးအချင်းချုပ်လိုက်မယ်ဆိုရင်မဂ္ဂင်10ပါးမဂ္ဂင်10ပါးအကျဉ်းချုပ်လိုက်မယ်ဆိုရင်သီလသမာဓိပညာသိက္ခာ3ပါးပဲဗျာနော်အဲ့တော့ခင်ဗျားတို့ကျုပ်တို့အားထုတ်တဲ့အလုပ်ဒီအမတန်မှအဖို့တန်တယ်ဆိုတော့ဒါသဘောပေါက်သွားအောင်ပါဗျာဘုသူဒ္ဓဘောနော်နောက်တစ်ခါဆိုတော့ဗာလဲဆိုတော့အရိယာနိဗ္ဗိတ္တကပညာဣတိပိအရိယာပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ထိုးသွင်းမြင့်ကြည့်တဲ့ဉာဏ်ခင်ဗျားတို့ကျုပ်တို့ဘောပေါင်းများစွာတဏ္ဍာတစ်ခါမှမမြင်ခဲ့ဘူးမသိခဲ့ဘူးနော်အခုမှအရိယာပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ထိုးထွင်းလို့သိတဲ့ဉာဏ်လည်းမပြည့်စုံသွားဘူးလားဗျာအဲဖြစ်ပြမြင်တဲ့ပုံကိုပြည့်စုံသွားပြီလေနော်နောက်အမတ္တဒွိုင်းအာဇာတိတိတိအတ္တိပိအဲခင်ဗျားတို့က
Nibbana Dagawa wu chi zong jana ne po gu li pi ni bi, no? Nibbana Dagawa ma lu de ne? Chi zong jana ne po gu pi ni bi, ala Nibbana do mo wen di wu bia, no? Nibbana Dagawa ma ba lu ni de ne? Chi zong jana po gu pi ni bi, la wen ga ni mi bo, piu lu meo la bia. Ala parisa tamo ba di ya, a chu ku miu bia, no? Dan piu chi on ba li la, de ti tamba no? E di bi, da da na? Tamba no, e di bi, Agado ima dharma, EDB, Naviro, Padri ima, Tadama EDB, no, Takena Yanina, Tamanagado EDB, Takaya Wizaya, Tamanagado EDB, Tamazota, Abano EDB, Ario Nebetica, Pino EDB, Amada, Dwai, Isa, Dedede EDB, Labo Baulaga, Esaro, Webio, the Namura, no, Tama, Parisa, the Batima. Ayu mame, parisa tumba tima, amien mame, parisa tumba tima le, kuga mubala mame, parisa tumba tima le, miedi tiamus, amien mamwabi, nyalen lam midwabi, dirubiora, no? Not the parisa tumba tima le, a saka poko de shawlan lambo yaw navy, no? Nobiro, parisa tumba tima, polypeka at long the conabaya, tea lanyan boma shawlan and poko pin navy. Now, Parisa the Bomba Timale, Kanda or Tony Tina and a Bongo Pinna, no? Now we know, Neighbor and the Gawama, Shaolan and Neighbor and the Gawa were Chison Jan and a Bongo Pinnevi, Benamu Levia, a Gomu Parisa the Mobile Theater, a Ju Gomu, Omeva, no? A Parisa the Mobile Sepia, no? Kanda Pisans or Sawanti and I'm Pujava, yeah? Always I saw that Bamadi, the dear valet. This Amadi, always I see Bari out of my valet. Pubium Tangara out of the Pubium Tangara Bajo out of valet. This Amadi, always I see Pubium Tangara out of the Jongjo Sajiva, always I pisia. Tangara out of the Bari at two Pimanovia. Kanangawa yunan di achubi di kanangawa yunan di bedwa ya achubi ara bale. Bibimu tengara atolu bibimu tengara bajo atolu bale. Thesamati de awizashi bibimu tengara atolu di bibimu tengara atolu kanangawa yunan di achubi di chongju sajiba awizha bisya. Tengkara tengkara bisya. Awizha bisya tengkara tengkara bisya. Winyana, Domian Lena. A man wanted to be a Kanangawa, you named the Jabia Manga, Panzana, a wizard, and Karaga, Pisirala. Kanangawa, you named the devotion, and Panzana, a wizard, and Karaga, Pisirala. Kanangawa, you named the Alulu, Porala, a wizard, and Karaga, Pisirala. Kanangawa, you named the Abu Pisir, a jungle, and Mandi Badu Valley. Always I think how the Bagu Pisset at John at the Man Valley. A good kind of pigeon called Manti Villa. Good kind of pigeon called Manti Rotland, they are Sandy, Wizigas are Sandy. No, Megulin Piva. Always I think how the Pisset at the Nadi Dura Kandang Avala. Always I think how the Pisset at the Yogja Mamadira Kandang Avala. Always I think how the Pisset at the Pogu Tatora Kandang Avala. Always I think I'd have a Kanang Ava Yonan Diarema. Nadu Raya Jamma, Pogo Tatra, Mababus, or the Wobo Nalet or Bad TPO. Kana Pijong Yang Sheng and our Bass in the La. Have a Kana Pijong and Kana Piju the Babu with Bass in the La. That guy I did it a beautiful music as a singer. A Kana Pijong, a Buddhist at the Moba. Kana Piju, a Parisa, the Mobana, Parisa, the Moba, Tia, Radi, Taka, did you let Pilde, Wizikasa, let's send it to a Jew Maravo, you know? Do you know who's about their homeless at all? By your thought, I want Pidale, so the other Bama Bobia, no? Now with the Maditi, Namule, at the Maditi, Namule Bama, no? Tak mian lama biasa, no? Tak asing.
Tangga pala, tapi no. Mana dia ni sesa ni dia ni pun no. Melon asendai no basai po. Nizai po le sakong sa patai sa rupa sa obes sa saku winyana. Tangga dia ni hora no. Eh jema melon tangga asen no. Satu jema pala tangga satu pelai no bapom le ya. Eh ngari tu dia mina hodala. Yang jamai mari mina hodala. Pokok tato le mina hodala. Eh aku melon le asen. No, melon asen le pada satu le aku pora le. Aku melon le pun dah. Aku asen le tu ide. Melon asen le pada satu le aku pora le. Aku saku wenyi pora. No, ada saku wenyi pora ngamena hodala. Eh ngamena mabau ya. No, eh dah. Aku jauh napa aku ada cang tai sana. Aku pisau pam aku cang tai sana. No, aku mesi le pun dah asen le si de. Aku pisau pam ya. No. Aku di nak kuat aku pora mesti gale, pisau pamai, acang gale bekala, acu gale bekala, pisau pamai, no no, aku mesti gapa, yang kena pala dah hodol lah, aku melom pun mah, aku mina, no pisau pam kala, no melom gak, wah lagi ada pala hodol lah, mahu bu, aku melom pun mah, aku mina lah, pisau pamai, no. Sakong sa perisa rupa sa opus di saku winyana. Melon asin dari mesai, mesai kiri ku kanda poe. Yau kanda la, nang kanda la. Nang kanda main tebjain lebe napa. Acau napa ga rupa kanda acua nama kanda lewa. Minai minai kanda be napa. Ngaba, mili sebe nyumusu kanda poe basuye. Wenyana kanda ayam melaya lama melaya no, mesti sebuih mungsu kanda papa soi, wenyana kanda kanda main bateri, bagol babi lo tak kaya lo ko, tenshasi lo tanto kaya tak kaya no, mesti polo mesti kiri pemandi kanda si amandi le banyak ya dale, sama dekiri nyanyi le berdekiri na uza kue. เอ้ยอเมมังอเมมังยาวแล้วอเมอสิมาอุซากวยแล้วเบี้ยเนาะพยายามอเมยาวไล่ตอนนี้สู้มวยเปียวอะไรเบี้ยอะไรยาวไล่อเมมังเปียวอะไรเบี้ยไอ้ตัวเบี้ยเนาะไอ้ไอ้รู้ด้วยมีสิ่งกิริปอลุมีสิ่งกิริปอมันที่ขันอาศิอเมมันที่เนี่ยยาวตัวบีเบี้ยเนาะยาวตัวบีสุดหรอกงานที่ตุลีปาดีตละเด็กที่อุโมกันนั่นดอกุเนาะถ้าเมื่อเราเนี่ยเส้นนั่นแต่เราไม่ใช่ปอลาเบี้ยเป็นมังงาปารุเบี้ยงาเปียเสียไม่ใช่กุเนาะ Adi tiri nyangkri atama di di nyangbe. Oh, tama di di nyangkri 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 nyangkri. Pewa dawe, adi tabobe no. Aku mani aku sini piatru dima. Nyalun asantai lo mesai pore kajaro. Kana ngawa ma pao la. Pawa bi no. Ngapura ayatana sana pa ma pao la. Nyalun ha, pa chetre tada tia. Atun tana chetre tia benda pa. Asen o balu tada tia. Tu apa yang tanda cerah, aduh tanda cerah la. Ayat mana senapah ma pabula. Ramyal longa akanda, sama asenga adaida. Pola ramai sengli di apunda, ada sesiapa ma pabula. Akonu cungguan, no. Petanu biasa, petan ma pabula, pabu biasa, no. Ada dia, dia mesin logo, no. Ada sesi mana. Ramyal longa asenya dari bahasa ipo. Sengli ko kanda poe. Yau kanda la, nang kanda la. Nang kanda main tebyan le benda pa. Eh, gao zong bora wunyane kanda, no? Wunyane kanda gao zong bora sisa tadi ya neba om la, ya? Eh, minu, minchen na me minchen mu, minu gao nama gao wipanda ga. Wunyane kanda, apiwe, apiawe, asaywe, awawe, anibwe, mada ga. Eh, nye kanda, minchen na me minchen mu, sisa taito ni da ga. Nang kanda main tebjang le benda pa, acau napa ga rupa kan acu nama kanda leba, mienai mienai kanda benda pa, kanda main bateri, tak ada, mesti kiri polo mesti kiri pemandi, kanda si amati le banyak ya dale, berdeh di ne uzak gua, masih di ne uzak gua lo beragam bela, sama deh di ne ya lo ne balam mama ya bula. Eh, ada belok kuat terus, mengguni pisau, no? Ayam dua ayam di kalau jauh napa, cang tay semua pisau ada ngadu turi, mienda, mesekli, podala.
Ayong doaya di kalau ayong napa ayong tak sama ngah pisah lah. Jauh jauh mai mari mizra mizeng kali pola lah. Ayong doaya di kalau ayong napa ayong tak sama ngah pisah lah. Pukul tak dori mizra mizeng kali pola lah. Eh mizeng kali polo mizeng kali poma di kan asih aman di le banyak jad le. Tama di le jad berdi le uzak kue. Masih di le uzak kue apa yang kamu pilih. ตมาดิติญญะวนนะมาไก่หนอไนบาละมาไม่ยาล่ะดาอจูเวอจีสุเมียวบะเนาะอจองเวตวายออมีนสึกสุดะวิญญาณเนี่ยขันธ์นี้ติตะจาปะมากะพันธะดาล่ะอายุนตวายะดิคือโยนะปะอจองไต่สัมมุงาผิดเสดาล่ะมีนสึกสุดะวิญญาณเนี่ยขันธ์นี้ติตะโกษิณะกะพันธะดาล่ะอายุนตวายะดิคือโยนะปะอจองไต่สัมมุงาผิดเสดาล่ะ มีสึกสรวิญญาณในขันธ์นี้ติอลุโลปอราล่ะอายุนตวายะดิคือโยนะปะอจองไต่สัมมุงาผิดเสดาล่ะอายุนตวายะดิคือโยนะปะอจองไต่สัมมุงาผิดเสดาล่ะเอมีสึกเกอจองมังโกติรอกุมาบาสินตะเลวิสึกกิสสะสนอกุมาบาญญังยะตะเลเออจองเบกะวิสึกกิสสะสนอเปรกะมะเปยล่ะสมาธิติญญะวนนะมาไก่หนอไนบันละมาเมยาวุล่ะ ဟုတ်ပြီအကျိုးများသွားပြီเนาะအကျောင်းနဲ့အကျိုးပဋိစ္စသမုပ္ပါဒတိရယောဂီသူတော်စင်တို့ဒီအကျောင်းဘက်ကအပေသွားစရာမလိုဘာစင်နေလိုအကျိုးဘက်ကလည်းအပေသွားစရာမရှိဘာပြုတ်နေလိုအဲအဲ့ဒါတိမှုနဲ့ပြုတ်တာเนาะဒါကမှလည်းဒါဒီပြက်ွက်လေးတို့ကကနဲ့သဘောပေါက်နားလည်သွားပြီဆိုရင်ညာထဲမှာရှင်းသွားပြီဆိုတာတိမှုနဲ့ဒိဋ္ဌိပြုတ်တာပဲဗျာเนาะတိမှုနဲ့ဒိဋ္ဌိပြုတ်တယ်သို့တော်တဲ့ဒီညာ
မြင်းစိတ်ဆိုတဲ့ဝိညာဉ်ကခန္ဓာလေးဒီအလိုလိုပေါ်လာလားအာယုံတဝါယာဒီခေါ်သောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေလားလားအာယုံတဝါယာဒီခေါ်သောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေလားလားအဲမြင်းစိတ်ကလေးအကြောင်းမှန်ကိုသိတော့ကိုယ်မှာဘာစင်တယ်လဲကိုယ်မှာဘာညာရတယ်လဲအဲအကြောင်းတရားပဲဝိစိကိစ္စဆင်တော့အပေတကမပိတ်ဘူးလားပိတ်ပါဘူးအဲဒီမှာဝိဒ္ဓဒိဋ္ဌိဝိသ
သမာဓိဋ္ဌိညာရတော့နိဗ္ဗာန်လက်မှာမရဘူးလားအဲအကြောင်းကြပါအကျိုးမများဘူးလားဗျာသို့တော်လည်းပဲဒီညာကလေးကိုတဲ့ပါမန်ညာကလေးလို့မခေါ်ပါနဲ့နော်သမာဓိဋ္ဌိညာလို့မခေါ်ပါနဲ့ခန္ဓာဖြစ်ကြောင်းပိုင်းခြားသိတဲ့ညာနော်ဘာညာလဲခန္ဓာဖြစ်ကြောင်းပိုင်းခြားသိတဲ့ညာအဲ့ဒီခန္ဓာဖြစ်ကြောင်းပိုင်းခြားသိတဲ့ညာကိုဘာခေါ်တယ်ဆိုတော့ပိစယပရိကဟညာဘာညာလဲဗျာအဲခန္ဓာဖြစ်ကြောင်းပိုင်းခြားသိတဲ့ညာကိုဘာခေါ်တယ်လဲပိစပရိကညာဟောခန္ဓာဖြစ်ကြောင်းပိုင်းခြားသိတဲ့ပိစပရိကညာရတော့ဘာဝိတ္တုဖြစ်တယ်လဲဆိုတော့ကံခာဝိတရဏဝိတ္တုဖြစ်စေတဲ့ညာဘာဘာဝိတ္တုဖြစ်တယ်လဲဗျာအဲကံခာဆိုတာကယုံမာတာလေခမလို့ကြောက်တော့ဟိုးလုံးနေပြီးတော့ဘဝတည်းတုန်းကယုံမာနေတာငါတို့တရားမြတ်မှာဖန်ဆင်းတာဟုတ်သလားနတ်တွေဖန်ဆင်းတာဟုတ်သလားအဲ့လိုယုံမားတာလေအခုတော့ယုံမားစရာရှိသေးလားရှိပါပါအဲယုံမားစရာမရှိအဲ့ဒါယုံမားတာမရှိတာကိုကံခာဝိတနာဝိတ္တုညာကံခာကယုံမားတာဝိရကင်းလို့သွားတာသုတ်တိကစင်ကြယ်သွားတာအဲယုံမားရင်ကင်းပြီးတော့စင်ကြယ်သွားပြီနော်အဲ့လိုမဟုတ်လားဗျာအဲခန္ဓာဖြစ်ကြောင်းပိုင်းခြားသိတဲ့ညာပိစ္ဆာပရိကဟာညာပိစ္ဆာပရိကညာရတော့ဘာဝိတ္တုဖြစ်ကံခာဝိတရဏဝိတ္တုဖြစ်ဒါပဲအကြောင်းတရားပဲအကျိုးမများဘူးလားအဲ့တော့ဥစ္စာတက္ကမလည်းစဉ်းစားကြည့်ပေါ့ဟာလားမြင်စိတ်ကလေးပေါ်လို့မြင်စိတ်ကလေးပေါ်မှတစ်ချက်သိလိုက်တာနဲ့ညာအားဖြင့်နညာမရဘူးလားဗျာဒါမြင်စိတ်ကလေးပေါ်လို့မြင်စိတ်ကလေးပေါ်မှသိလိုက်တဲ့ညာအားဖြင့်နညာရတယ်နော်အဲမြင်စိတ်ပေါ်လို့မြင်စိတ်ပေါ်မှမသိဘူးငါမြင်တာပဲဆိုရင်ဒီညာရပါမလားအဲအခုတော့မြင်စိတ်ကလေးပေါ်လို့မြင်စိတ်ကလေးပေါ်မှသိလိုက်တာဒီညာအားဖြင့်နညာဘာညာနဲ့ဘာညာနာမရူပပရိစေရညာဒီဘက်ကပိစယပရိကဟာညာအဲမြင်စိတ်ကလေးပေါ်လို့မြင်စိတ်ကလေးပေါ်မှသိလိုက်တာနဲ့ညာအဖြစ်ညာဘာညာနဲ့ဘာညာနာမရူပပရိစေရညာပိစယပရိကဟာညာဝိတ္တုတိအဖြစ်နှမျိုးဝိတ္တုတပင်ဘယ်နှမျိုးဘာဝိတ္တုနဲ့ဘာဝိတ္တုတိတတိဝိတ္တုနဲ့ကံခာဝရဏဝိတ္တုတိအဲဟုတ်လားကျေးဇူးများတယ်နော်မြင့်စိတ်ကလေးပေါ်လို့မြင့်စိတ်ကလေးပေါ်မှာသိလာသည်ညာအဖြစ်ညာဝိတ္တုတွေအဖြစ်နှမျိုးဒီအင်္ဂါ၄ဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုဇူလသောတာပန်လို့ခေါ်သည်ကဲခင်ဗျားတို့ဘာလို့ဇူလသောတာပန်ခေါ်တယ်လဲသဘောပေါက်ပြီလားအဲညာအဖြစ်ညာဝိတ္တုတွေအဖြစ်နှမျိုးဒီအင်္ဂါ၄ဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုဇူလသောတာပန်လို့ခေါ်သည်အဲခင်ဗျားတို့ဘယ်လောက်ကျေးဇူးများသွားတယ်လဲနော်အဲကိုကဒါတရားဒါပွားမှုနဲ့ပြုတ်တာမဟုတ်သေးဘူးเนาะပွားမှုနဲ့ပြုတ်သွားပြီတော့ပြောစရာတော့မရှိတော့ဘူးဗျာเนาะအခုဒါတော့သိမှုနဲ့ပြုတ်သေးတာเนาะအဲ့ဒီသိမှုနဲ့ပြုတ်ပြီးဆိုရင်လည်းအကျိုးနဲ့ပါမလားဗျာအကျိုးမနေတော့ဘူးဗျာเนาะဒါလည်းလေးစားတော့ဗျာသင်ထားပေးတာလေနာမရူပသင်္ခါရဤပဋိစ္စဒသမုပ္ပါကိုအတ္တထင်းထင်းပိုင်းပိုင်းမြင်မှကံခာယုံမ16ပါးနည်းရှိပါဝီစီဒိဋ္ဌိกว่ากว่าဒိဋ္ဌိဖြာဖြာကင်းစံกว่าသည်ကံခာဝိတရဏဝိတ္တုတဲ့ဆရာတော်ဘုရားကြီးဆုံးမတာเนาะအတိဘက်ကပါသွားပြီအဲ့ဒီမှာเนาะနာမရူပသင်္ခါရဤပဋိစ္စဒသမုပ္ပါကိုအတ္တထင်းထင်းပိုင်းပိုင်းမြင်မှကံခာယုံမ16ပါးနှင့်ရှိပါဝီစီဒိဋ္ဌိဖြာဖြာကင်းစံกว่าသည်ကံခာဝိတရဏဝိတ္တုတဲ့ဆရာတော်ဘုရားအဲ့လိုဆုံးမတာเนาะနာမရူပဆိုတာကနာမဆိုတာနိုင်တရားနော်ရူပဆိုတာကယုတ်တရားနာမရူပသင်္ခါရဤအယုတ်တရားလည်းဘာတရားသင်္ခါရတရားနန္တရားကောအဲနာမရူပသင်္ခါရဤပဋိစ္စဒသမုပ္ပါကိုနော်အကြောင်းတစ်ပါးကဖြစ်လို့အကျိုးတရားပေါ်တာအကြောင်းတရားကပဋိစ္စအကျိုးတရားကသမုပ္ပါဒီလိုမလာဟုတ်လားကအဲအဲ့ဒါနာမရူပသင်္ခါရဤပဋိစ္စဒသမုပ္ပါကိုအတ္တထင်းထင်းပိုင်းပိုင်းမြင့်မှကံခာယုံမ16ပါးနှင့်ရှစ်ပါးဝေစီဒိဋ္ဌိဖြာဖြာကင်းစံกว่าသည်ကံခာဝိတဏဝိတ္တုတဲ့ဆရာတော်ဘုရားဆုံးမတာအမတန်မှဒီမှာအကောင်လုံးပါတယ်နော်အကောင်လုံးပါသွားပြီဒါကိုသိပြီဆိုရင်ယုံမိုင်း16ပါးလဲကင်းစံသွားပြီနော်ယုံမိုင်း16ပါးရှိတယ်နော်အဲယုံမိုင်း16ပါးလဲကင်းစံသွားပြီနောက်ပြီးတော့ဒိဋ္ဌိယုံမိုင်း10ပါးလဲကင်းစံသွားပြီဒိဋ္ဌိလဲပြုတ်ပြီယုံမိုင်း16ပါးကဘာလဲဆိုတော့အတိတ်ကယုံမာတာ5ပါးပြစ္ဆုတ်ပံပြစ္ဆုတ်ပံအနာကယုံမာတာ5ပါးဟာပြစ္ဆုတ်ပံယုံမာတာ6ပါးပေါင်းလိုက်တော့ဘယ်လောက်လို့
Shinde, local dinner, Shinde, Ara, Yan Seba, Bubana Seba, Mambaula, and Nama God Runyan, Debiano, Banyale, God Runyanga, Loki, the man, now Song Yambe, Biano, to a local de Yaubila, so local de Yaubila, Maya Dibu, Loki Bemo Banina, no, Tama Loki to Ion Pizza, so, Mapudo, local de Abu Dua, Nyango, Hoya Yaubi, no, and Nama, Menya, now Ponya. Pisawa kananya di rumah lau lah ya. Ada yang ni benda apa ni solo? Aku benda apa sih bila seliba di mana nama rupa perisalannya ni, pisah perisalannya ni pownai do. Yang ni secawpa, ke yang ni lepa lah no. Seorang pelajar tinggi tu so yang ni mau pownai kemana macam ni? Kong pa ni no, kong mau pownai lah. Tapi tu seorang pelajar yang tungsin ni be, tinggi lah mau miao lah. Di matematiknya, no, uria bayanya, penggaknya, kaya taburannya ni salah piaga, no, no di mana, adi nawanya, naik bayarnya, no, mesti juga madanya, dan naik bayarnya, dek, no, no di mana, aku lu mainnya mau piaga, no, เออเสาร์พยากรณ์มันยันยันต้องบ้านมันเต็มไปเลยเนาะพี่เป็นเมียองค์ชูยะทาบูระยันพี่เป็นมูองค์ชูในเมียระยันพี่เป็นโซองค์ชูแม่ยันพญาพิศาคระยันเออไอ้เราแต่ยันยันต้องบ้านสุญญาตัวเป็นบาบาวาบีเลยสักชาวบาบาระอาบยาเนาะเออเสาร์พยากรณ์อะไรพี่หลานเนี่ยกูเต็มไปละดูมูลาบยาเออยันสักชาวบาเลปาระเนาะ อะไรเป็นเจ้าใจอ๋อเมื่อสิ่งนี้เส้นใดเราบาสิบปอมีสิ่งนี้ก็ขันนาพ่อยกขันนาละนั่งขันนาละนั่งขันนามันจะเป็นได้บรรณาปะอาจารย์นับปะการูปะขันอาจารย์นับมาขันนาเลบามีนั่นเป็นขันนาบรรณาปะขันนามันบันเตียแต่กายเดียมีสิ่งปอมีสิ่งปอมันตีขันอาชีมันตีได้บางอย่างอะไรเบ็ดจริงเนี่ยอุจจาร์กว่า ไม่สาดเด็ดเนี่ยอุจจาระอเปรกามาไปละธรรมะเด็ดเนี่ยยาเราในวันเล่มมาไม่อาบุลายาบีแต่จุดยาไปจุดสุดยาวไปเนาะจังเดียวไปตัวยาอ๋อมีสิ่งสุดเราวิญญาณในขันธ์นี้ดีแต่จะเอาแบบมาการพันธุ์ดาราอายุนตัวยาดีเราจงนับไปจังใจสมุนกับพิสิดาละมีสิ่งสุดเราวิญญาณในขันธ์นี้ดีแต่กูเชื่อในการพันธุ์ดารา มีสิ่งสุดเราวิญญาณในขันธ์นี้ดีอัลลูโลปอร์ลาอายุนตัวยาดีก็ต้องจงนับไปจังใจสมุนกับพิสิดาละมีสิ่งเกลี้ยจ้องมังอุติโลกุมาบาสินั่นแหละวิสิกิสัสนุกุมาบัญญัญญาตั่นแหละจ้องเดียวไปวิสิกิสัสนุอเปรกามาไปละธรรมะเด็ดเดียวยาเราในบ้านเล่มมาไม่อาบุลาไอ้จ้องเนี่ยจะปริศนาตมุบาติอาดาดีจ้องเดียวไปกันละบาสินั่นแหละ อาจารย์เดียวไปกันละบาสเซนนั่นแหละอาจารย์เดียวไปบาปยุ่งทะเลเดี๋ยวเราเชื่อว่าไปเนาะแล้วนอกจากนั้นเต็มไปเนาะแต่ก็เชื่อว่าไปเนาะที่มาอาจารย์เนี่ยไปไต่เส้นลูกอาจารย์นั่นเดียวปอร์ราเวเนาะอาจารย์เดียวเนี่ยไปบุญเลยเมียนลงเนี่ยเส้นเมียนลงเส้นไต่เส้นลูกแต่มาอาจารย์นั่นเดียวปอร์ราเวมั่งละก็อาจารย์ยุ่งเนี่ยไปอาจารย์ยุ่งเนี่ยไปไต่เส้นอาจารย์นั่นเดียวปอร์ราเวเนาะ อาจารย์ยุ่งเนี่ยไปไต่เส้นอาจารย์นั่นเดียวปอร์ราเวยุ่งปอมะนั่งปอร์ราเวยุ่งนางปอร์ราเวแกงานเรื่องตุลีปอร์ราจุ่งนั่นเนี่ยปอร์ดละยุ่งจำไม่ว่าเดี๋ยวปอร์ราจุ่งนั่งปอร์ดละยุ่งนางปอร์ราเวอาจารย์นับไปก็ยุ่งที่อะไรยุ่งที่อาจารย์เนี่ยไปไต่เส้นมานั่งที่อะไรปอร์ราเวยุ่งปอมะนั่งปอร์ราเวยุ่งนางปอร์ราเวโอ้มีสิ่งลีปอร์ราจุ่งนั่งปอร์ดละ จ้าสิกลีปอร์ลายยุ่งนางปอร์ดละนั่นสิมุ้ยสิกลีปอร์ลายยุ่งนางปอร์ดละสาสิวาสิกลีปอร์ลายยุ่งนางปอร์ดละกูดกูดที่สิกลีปอร์ลายยุ่งนางปอร์ดละจังตุ้ยสิกลีปอร์ลายยุ่งนางปอร์ดละอ๋อยุ่งสุดอาจารย์มาติดรบบาปยุ่งทะเลนั่นสุดอาจารย์ที่อาติดรบบาปยุ่งทะเลอันนี้มันยันตัวตัวบีบ้านเนาะปัทมายันอากูตุ้ยยันยันเบ้า เอ้ยปฐมยานเนี่ยกูทุติยานเนี่ยเบิกอาปูมีนั่นแหละ
တိယညာကပုံမြင့်တယ်အခုပထမညာတော့တော့အပယ်လေးပါတဘွားလောက်စိတ်ချသေးတာပဲဗျာဒီညာထတ်တက်လာတော့ပိုးစိတ်မချဘူးလားအေးအဲ့ဒါညာတညာတိုးပြန်ပြီနော်အဲ့ဒါဘာကိုသိတော့တိုးတယ်လဲရုပ်ပေါ်မှာနံပေါ်တယ်ရုပ်နံပေါ်တာပဲမြင်စိတ်ကလေးပါသေးလားပညာပုံမစင်သွားဘူးလားဗျာအေးရုပ်ပေါ်မှာနံပေါ်တာပဲရုပ်နံပေါ်တာပဲနော်အေးရုပ်နံပေါ်တာရုပ်အကြောင်းဘက်ကိုသိသိတယ်တော့ဘာစင်တယ်လဲအကျိုးတရားပဲသိတော့ဘာပြုတ်တယ်လဲကံဒီပြုတ်တယ်အဲ့ဒါညံပညာရပြီလဲအေးနောက်တစ်ခါသွားမယ်နော်အကြောင်းရုပ်နှစ်ပါးတိုက်ဆိုင်လို့အကျိုးနံတရားပေါ်တာပဲနော်အကြောင်းရုပ်နှစ်ပါးအကြောင်းတိုက်ဆိုင်လို့အကျိုးနံတရားပေါ်တာပဲအကြောင်းကြောင့်အကျိုးပေါ်တာပဲအကြောင်းကြောင့်အကျိုးပေါ်တာပဲအကြောင်းကျိုးပေါ်တာပဲနော်အကြောင်းကျိုးပေါ်တာပဲဆိုတော့ငါတွေသူတွေပါသေးလားယောက်ျားမင်းမတွေပါသေးလားဘာတွေပေါ်နေတယ်ဗျာအကြောင်းကျိုးလေးပေါ်တာပဲဆိုတော့မြင်စိတ်တွေပါသေးလားရုပ်နာတွေပါသေးလားပုံမစင်သွားဘူးလားပညာကပညာကပုံစင်သွားပဲအကြောင်းကြောင့်အကျိုးပေါ်တာပဲအကြောင်းကျိုးလေးပေါ်တာပဲမြင်စိတ်ကလေးပေါ်တာလားအကြောင်းကျိုးပေါ်တာလားကြားစိတ်လေးလေးပေါ်တာလားအကြောင်းကျိုးပေါ်တာလားနှံစိတ်မွေးစိတ်လေးပေါ်တာလားအကြောင်းကျိုးလေးပေါ်တာလားစားစိတ်ဝါးစိတ်လေးပေါ်တာလားအကြောင်းကျိုးလေးပေါ်တာလားအော်ကြောင်းကျိုးတွေပေါ်တာပဲဆိုတော့ညံပညာထတ်တိုးတယ်ဗျာညံတညာထတ်တိုးပြန်ပြီအဲ့တော့ညံတညာထတ်တိုးပြန်ပြီဆိုတော့အမှန်အကျိုးမများဘူးလားဗျာအေးခုနပထမညံဒုတိယညံနဲ့ तू ကပုံမမြင့်ဘူးလားအေးနောက်ပြီးတော့ပညာလည်းပုံမစင်သွားဘူးလားအဲ့မှာအကြောင်းကြောင့်အကျိုးပေါ်တာပဲနော်အကြောင်းနဲ့အကျိုးပဲရှိတာပဲဒီလိုသိလိုက်ပြီဆိုတော့မြင်စိတ်လည်းပါသေးလားရုပ်တွေနာနေပါသေးလားအကြောင်းကြောင့်အကျိုးပေါ်တာပဲကြောင်းကျိုးလေးပေါ်တာပဲဆိုတော့ဒါညာကရင့်မသွားဘူးလားဗျာရင့်သွားပြန်ပြီเนาะအဲအဲ့တော့နောက်တညာသွားမယ်เนาะအဲဒီညာရဖို့ဆိုတာခင်ဗျားတို့เนาะလွယ်လွယ်နဲ့ရတာမဟုတ်ဘူးเนาะခဏခဏပြောဖို့ပါတယ်ဦးဇင်းတို့ကเนาะဒါလေးတညာနဲ့ကဘာတိုင်းထိုက်တန်တဲ့ညာဘယ်လောက်ထိုက်တန်လဲဗျာအဲပညာတိကဖះနဲ့ပြောမှဆိုလေးတညာနဲ့ကဘာတိုင်းထိုက်တန်တဲ့ညာเนาะသရတိကဖះနဲ့ပြောမှဆိုရင်ရှိအသင်ချင်းနဲ့ကဘာတရင်ထိုက်တန်တဲ့ညံเนาะနောက်ပြီးတော့ဝိရတိကဖះနဲ့ပြောမယ်ဆိုရင်36အသင်ချင်းနဲ့ကဘာတရင်ထိုက်တန်တဲ့ညံဒီလိုပြောလို့မရအောင်လားအေးဒီလိုပြောလို့ရတယ်ဗျာเนาะဘာလို့ဒီညံကဖះရှင်မှာဟောလို့ရတာလဲဒီပြပုဂ္ဂိုလ်ဟောလို့ရသလားအေးသာသနာပတ်မှာဆရာမကူတန်ပူညံဖြင့်တစ္ဆာလေးပါးကိုထိုးထွင်းနိုင်တဲ့ပြစ္ဆကဗုဒ္ဓဖယံငယ်တွေမရှိဘူးလားအေးဒီညံကသူဟောလို့ရသလားသူတို့ကိုယ်တိုင်တော့မသိဘူးလားသိတယ်ဒါဟောပြပါဆိုတော့ဘာကြောင့်လို့မဟောနိုင်တယ်လဲဗျာအဲတပ်ပိဏညံတော်မယားရှာလို့တပ်ပိဏညံတော်မဟောနိုင်တာနော်တပ်ပိဏညံမယားမဟောနိုင်ဘူးဗျာနော်အဲ့မြတ်စွာဘုရားရှင်နေပြန်တွေ့ကြည့်မှာဆိုလေးတင်ချင်းနဲ့ကဘာတသိန်း၈အတင်ချင်းနဲ့ကဘာတသိန်း16တင်ချင်းနဲ့ကဘာတသိန်းပါရမီဖြည့်ပြီးတော့ဟာလာဒါတော့ပါရမီဖြည့်ပြီးတော့ပယ်မဆင်းစွာကျင့်လာခဲ့တာဒီညံရဖို့ပဲမဟုတ်လားဗျာဒီရင်ဘာပါသေးတယ်လဲဒီညာအချင်းကမရရင်ဘုရားဖြစ်နိုင်ပါမလားမရနိုင်ဘူးအဲ့ဒါရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ဟာလာဘယ်ပါရမီဘယ်တော့ဖြစ်ရတယ်ဗျာတသင်ချင်းနဲ့ကဘာတသိန်းတသင်ချင်းနဲ့ကဘာတသိန်းတော့နှစ်သင်ချင်းနဲ့ကဘာတသိန်းအပိစကဗုဒ္ဓတယ်လေတသင်ချင်းနဲ့ကဘာတသိန်းကအက္ခသောကမဟာပအက္ခသောကရှင်သာရိပုတ္တရာရှင်မောက္ကလန်သူတို့ကလည်းအဲ့ဒါတော့ပါရမီဖြစ်ရတာဘာလို့ရှင်တို့တော့အဲဒီညံဒီညံလို့ရှင်တို့ဗျာနော်နောက်ဆုံးပြောမယ်ဆိုရင်တော့တော့ချုံပြောလိုက်မယ်ဆိုရင်တော့အဲလေးတင်ချင်းကဘာတသိန်းရှစ်တင်ချင်းကဘာတသိန်း16တင်ချင်းကဘာတသိန်းဟာလာအဲ့ဒီကတလောက်ပါရမီဖြစ်လာဘာကိုမြင်ချင်းလဲဆိုတော့ဘာကိုရချင်းလဲဆိုတော့ဖြစ်ပြက်တလုံးကိုမြင်အောင်ရှာတာဒီလိုပြောလို့မရဘူးလားအေးဖြစ်ပြက်ကနေစမြင်ရတာလေမြတ်စွာဘုရားဖြစ်ပြက်မှစမမြင်ဘူးဆိုတော့ဘုရားဖြစ်နိုင်ပါမလားအေးအတိတ်ကခင်ဗျားတို့အားထုတ်နေဖြစ်ပြက်တလုံးကြီးဘယ်လောက်တန်မှုရှိတယ်နော်အေးဒါ16တင်ချင်းနဲ့ကဘာတသိန်းထိုက်တယ်ညာနော်ရှစ်တင်ချင်းနဲ့ကဘာတသိန်းထိုက်တယ်ညာလေတင်ရကဘာတိုင်းထိုက်တယ်ညာအဲ့ပုံကူတဲ့ဒါလောက်တော့ပါမင်ဖြစ်ရတာဘာလို့လိုက်ရှာတာပါလဲဖြစ်ပြက်တလုံးကိုရအောင်လိုက်ရှာတာဖြစ်ပြက်တလုံးရမှဒီညာရမှာကိုဗျနော်ဖြစ်ပြက်မမြင်ဘဲနဲ့ဖြစ်ပြက်မမြင်ဘဲနဲ့အရိယာဖြစ်သွားတဲ့ပုံကူရှိသလားရှိပါဘူးအေးဖယားတော်မှာဟာနေတော့တမပဝင်စားမှဆိုဖြစ်ပြက်ကနေစရှိရတာပဲနော်အဲ့ဒီညာအဖို့မတန်ဘူးလားဟုတ်ဘယ်ညာရသွားပြီလဲသုံးညာရသွားပြီနောက်တညာလာမယ်နော်အကြောင်းတရားဟူသမ ्या ကဘာခေါ်တယ်လဲပဋိစ္စသမုပ္ပါအကျိုးတရားဟူသမ ्या ကိုဘာခေါ်တယ်လဲ
အပြည့်စုံပြောမှာဆိုအကြောင်းတရားဟူတယ်မြတ်ကိုပဋိစ္စသမုပ္ပါဒလို့ခေါ်သည်နော်အကြောင်းတရားဟူတယ်မြတ်ကိုဘာခေါ်တယ်လဲပဋိစ္စသမုပ္ပါဒအကျိုးတရားဟူတယ်မြတ်ကိုအဲပဋိစ္စသမုပ္ပန္နာအတူရှင်းလို့ပြောတော့ပဋိစ္စသမုပ္ပါအဲပဋိစ္စသမုပ္ပါပဲသိပြီဆိုရကငါတို့သူလေးပါသလားအဲမြင်နေမြင်နေဘာပေါ်လဲကြားတိုင်းကြားတိုင်းဘာပေါ်တယ်လဲအဲပဋိစ္စသမုပ္ပါပေါ်တာပဲဗျเนาะဒီမှာဒီအခုအစင်းနဲ့မျက်လုံးနဲ့တိုက်တော့ဒီမှာမြင်စိတ်ပေါ်တယ်အစင်းနဲ့မျက်လုံးသည်အကြောင်းတရားပဋိစ္စသမုပ္ပါပေါ်တဲ့မြင်စိတ်ကလေးသည်အကျိုးတရားပဋိစ္စသမုပ္ပန္နာငါတို့သူတို့ကြားတာပဋိစ္စသမုပ္ပါပေါ်သလားကြားစိတ်တွေပေါ်လာပြိဿသမုပ္ပါပါသလားအေးအဲပြိဿသမုပ္ပါအစမြင်စိတ်ကကြားစိတ်ကနာစိတ်ကစားစိတ်ကတွေ့ထိစိတ်ကကြံတွေးစိတ်ကအေးခမရကျုပ်လို့ရတဲ့ခန္ဓာဘာခန္ဓာလဲပြိဿသမုပ္ပါခန္ဓာဆိုတော့ဒိဋ္ဌိရှိကနိုင်သေးလားအေးဒိဋ္ဌိမကနိုင်ဘူးပြိဿသမုပ္ပါခန္ဓာပဲသိပြီဆိုကြတဲ့ကပြိဿသမုပ္ပါမကနိုင်တော့ဘူးဗျနော်အဲ့ဒါမြင်စိတ်ကလေးပေါ်လာပြိဿသမုပ္ပါပေါ်သလားကြားစိတ်ကလေးပေါ်လာပြိဿသမုပ္ပါပေါ်သလားနှံစိတ်မွေးစိတ်တွေပေါ်လာပြိဿသမုပ္ပါပေါ်သလားစားစိတ်ဝါစိတ်တွေပေါ်လာပြိဿသမုပ္ပါပေါ်သလားတွေ့ထိစိတ်ကလေးတွေပေါ်လာပြိဿသမုပ္ပါပေါ်သလားကြံတွေးစိတ်ကလေးတွေပေါ်လာပြိဿသမုပ္ပါပေါ်သလားဟောအကြောင်းပြိဿသမုပ္ပါသိရင်ဘာစင်တယ်လဲအကျိုးတရားသိတော့ဘာပြုတ်တယ်လဲအဲပြိဿသမုပ္ပါသိရတဲ့အကျိုးကျေးဇူးပြနော်အပရိသသမုပ္ပါတိရတဲ့အကျိုးကျေးဇူးကဲနောက်တဏ္ဍာန်လာမှာကြာနော်ဒီတဏ္ဍာန်ကတော့အမှန်အရေးကြီးတဲ့ဉာဏ်ပေါ့ကြာနော်ဒီတဏ္ဍာန်ကတော့အရေးကြီးတဲ့ဉာဏ်ဒီမှာစက္ခုစက္ခုနဲ့ဒွါယနော်စက်မျက်စိဒွါယနဲ့အဆင်းအာယုံအကြောင်းတစ်ပါးတိုက်ဆံမှာပေါ်တဲ့အကျိုးတရားကလေးဒီလိုပြောလို့မရဘူးလားအဲဒီမှာစက္ခုဒွါယနဲ့အဆင်းအာယုံအကြောင်းတစ်ပါးမှာအကြောင်းတစ်ပါးတိုက်ဆံပြီးပြီမှာပေါ်တဲ့အကျိုးတရားကလေးဘာတရားခေါ်မလဲသင်္ခါရတရားဟောမျက်စိဒွါယနဲ့အစင်းအာယုံအကြောင်းတစ်ပါးပြုတ်မြင်တိုက်ဆံမှာပေါ်တဲ့အကျိုးတရားကလေးသင်္ခါရတရားကလေးခင်ဗျားတို့လိုက်ဖြစ်ရင်နော်ဒီမှာစက္ခုဒွါယနဲ့စက္ခုဒွါယနဲ့အစင်းအာယုံအကြောင်းတစ်ပါးပြုတ်မြင်မှာပေါ်တဲ့အကျိုးတရားကလေးသင်္ခါရတရားကလေးအကြောင်းတစ်ပါးပြုတ်မှာပေါ်တဲ့တရားသင်္ခါရတရားပြုတ်မြင်မှာပေါ်တဲ့တရားသင်္ခါရတရားအဲသင်္ခါရတရားပဲလေနော်အကြောင်းတစ်ပါးပြုတ်ပြင်းလို့ပေါ်ရတဲ့တရားကိုသင်္ခါရတရားနော်အဲသူများပြုတ်မှာပေါ်ရတဲ့တရားကိုသင်္ခါရတရားနောက်ပြီးအကျိုးတရားကဘာတရားခေါ်တယ်လဲသင်္ခါရတရားနောက်ပြီးတော့အကျိုးတရားဖြစ်အောင်ပြုတ်ပြင်းတဲ့အကြောင်းတရားဟူတဲ့မြတ်ကိုလည်းသင်္ခါရတရားနော်အကျိုးတရားဖြစ်အောင်ပြုတ်ပြင်းတဲ့အကြောင်းတရားဟူတဲ့မြတ်ကိုလည်းသင်္ခါရတရားဘာရောက်သင်္ခါရတရားလို့ခေါ်အကျိုးတရားကိုပြုပြင်တတ်လို့အကြောင်းတရားဟူသမှာဘာလို့သင်္ခါရလို့ခေါ်ပြုပြင်တတ်လို့เนาะအကျိုးတရားကလည်းဘာလို့သင်္ခါရလဲခေါ်ပြုပြင်အလို့เนาะပြုပြင်အကျိုးတရားတွေပြုပြင်အလို့ဘာခေါ်တယ်လဲသင်္ခါရခေါ်သည်အကျိုးတရားဖြစ်အောင်ပြုပြင်တတ်အကြောင်းတရားဟူသမှာကိုလည်းသင်္ခါရတရားအကြောင်းကလည်းဘယ်ကာလအကြောင်းကလည်းဘယ်ကာလအကျိုးကလည်းဘယ်ကာလအဲအကြောင်းကလည်းဘယ်ကာလပိစုံပံအကျိုးကလည်းအဲပိစုံပံအကြောင်းကျိုးပိစုံပံเนาะအသဗ္ဗေတံခါရအနိစ္စာဆိုတော့ဘာကြံသေးလဲဗျာအဲတံခါရခုသမ ्या တို့ဒီဘယ်မှာလမ်းဆုံးမလဲအနိစ္စာမှာလမ်းဆုံးမှာပဲเนาะအနိစ္စာမှာလမ်းဆုံးမှာပဲတံခါရတရားဆိုသူများပြုပြမှာပေါ်တာเนาะတံခါရတရားဆိုတာသူများပြုပြမှာပေါ်တယ်ဒီနံတရားတွေဘယ်လိုကပြုပြပေးသလဲအဲအံတော်အကြောင်းတစ်ပါးပြုပြမှာပေါ်ရတဲ့နံတရားတွေသင်္ခါရတရားအဲ့သင်္ခါရတရားဘယ်သူကပြုမြင်တယ်လဲအာယုတော်အကြောင်းတစ်ပါးပြုပြမှာပေါ်ရတာအာယုတစ်ပါးပြုမှာပေါ်ရတာကနံတရားနော်အဲ့ဒီရုပ်တရားကိုလည်းဘယ်သူကပြုမြင်တယ်လဲကံစိတ်ဥထုအာဟာရကံစိတ်ဥထုအာဟာရပြုမှာပေါ်ရတာကဗတ္တရားအဲကံစိတ်ဥဒ္ဓအဟာယဒီမှာ၄ပါးပေါ့ဗျာနော်ကံစိတ်ဥဒ္ဓအဟာယပြုမှာပေါ်တာကယုတ်တရားအာယတော်ပြုမှာပေါ်တာကနန္တရားဒါပြုမှာပေါ်တဲ့တရားတွေဘာတရားခေါ်မလဲ
တန်ခါရတရားတန်ခါရတရားဆိုတော့ဘယ်မှာလမ်းဆုံးမလဲအဲလမ်းဆုံးတပ်ပေတန်ခါရအနိစ္စတဲ့နော်ဖြစ်စက်မှာကတန်ခါရပြတ်သွားတော့အနိစ္စကဲတပ်ပေတန်ခါရအနိစ္စတော့32ပုံမှာရှိရှိတွေ့အရာဝတ္ထုအမှန်တမ်းတို့ဒီဘာတရားအဲတပ်ပေတန်ခါရအနိစ္စနော်32ပုံမှာတပ်ပေတန်ခါရအနိစ္စပဲရှိတယ်ဝူပါသမောတေသသူမဝူပါသမောဒုက္ခမရှိဘူးဗျာနော်32ပုံမှာရှိသလားအဲ32ပုံမှာဘာပဲရှိသလဲသဗ္ဗေတံခါရအနိစ္စတေသဝုပသမောသူခေါ်ရှိသလားအဲတေသဝုပသမောသူခေါ်သူဖြစ်ပြနေပါတို့ချုပ်ဆုံးရသည်32ပုံအပြင်ဘက်အနိဗ္ဗာန်ပဲဗျာနော်နိဗ္ဗာန်ကဘယ်ပုံမှာရှိသလဲ32ပုံအပြင်ဘက်မှာ32ပုံအပြင်ဘက်မှာဖြစ်မှုပြတ်မှုရှိသလားမရှိပါဘူးဖြစ်မှုပြတ်မှုရှိတာကဘယ်မှာတော့ဗျာ32ပုံအတပ်ပေတံခါရအနိစ္စ32ပုံမှာတော့တပ်ပေတံခါရအနိစ္စပဲဗျာနော်တံခါရကဖြစ်တာအနိစ္စကပြတ်တာအဲ့တော့ခမလို့ကြိုရတဲ့ခန္ဓာကိုယ်ကြီးဘာခန္ဓာကိုယ်တော့ဗျာအနိစ္စခန္ဓာတံခါရခန္ဓာဒီလိုပြောလို့မရဘူးလားအဲတံခါရခန္ဓာအဲ့ဒါကိုအဲ့ဒီခန္ဓာကိုညာနဲ့ကြည့်ပေးမယ်ဆိုရင်အဲ့ဒီပြည့်စုံတာကိုတွေ့မလားမတွေ့မလားအဲဖြစ်စေကတော့တံခါရပြတ်သွားတော့အနိစ္စအဒီညာနဲ့ကြည့်ရင်သိမလားမသိမလားသိတာပေါ့ဗျာเนาะအဲ့ဒီညာနဲ့မကြည့်တော့မသိဘူးပေါ့เนาะခင်ဗျားတို့ကျုပ်တို့ဘောအောင်မြတ်စွာညာနဲ့ကြည့်ခဲ့ဘူးသလားမကြည့်ခဲ့ဘူးလေကြည့်ခဲ့ဘူးခင်ဗျားတို့ကိုနှက်ပြမှာသောရမှာဖြစ်ပြီးတော့တစ်ဆင့်နဲ့တစ်ဆင့်ပြီးတော့နှိပ်ပါဝင်မှာပဲလေအခုဒီမှာခန္ဓာကတက်တည်ပြတ်နေပြီเนาะဒီသင်္ခါရအနိစ္စကိုမကြည့်ခဲ့ဘူးဘူးเนาะအဲအခုတော့ဖရာသာသနာနဲ့လဲဂျုံဆရာကောင်းသမားနဲ့ဥပနိယမြေဝတ်မှုမှန်တော့အဲဒီသင်္ခါရတရားကိုကြည့်မယ်ဆိုရင်ဘာအောင်မြင်ရမှာလဲအနိစ္စပဲမြင်ရမှာသဗ္ဗေတံခါရအနိစ္စကိုတံခါရတရားဆိုအနိစ္စမှာလမ်းဆုံးတယ်ဒီလိုဖះမဟုတ်လားအေးတံခါရမှာလမ်းဆုံးတာပဲသောဝတ္တဘိက္ခွေကိဉ္စိတံခါရနော်จิตသားတို့တဲ့တံခါရတရားအနိစ္စမှာလမ်းဆုံးမှာပဲတဲ့အဲ့လိုမဟုတ်ဘူးလားအေးအနိစ္စကိုတဲ့အနိစ္စလို့ထင်မယ်ဆိုရင်တဲ့ဒီပုဂ္ဂိုလ်တစ္ဆာလေးပါးညာရလိမ့်မယ်လို့ဘယ်တော့ခါမှမလို့မထင်လိုက်ပါနဲ့တဲ့တံခါရကိုမြဲတယ်လို့ထင်မယ်ဆိုရင်တဲ့တစ္ဆာလေးပါးညာရနိုင်ပါမလားအဲတန်ခါရတရားကအနိစ္စလမ်းဆုံးမှာပဲအဲ့ဒီညာနဲ့သိနိုင်မှာသားလင်းတစ္ဆာလေးပါးသိတဲ့ညာရမယ်ဘုရားဟောတာနော်အဲ့လိုဖြစ်ဆက်ကတန်ခါရပြတ်သွားတော့အနိစ္စတပ်ပေတန်ခါရအနိစ္စအဲ့ဒီယထာပညာပတ္တိအဲ့ဒီအခါမှာပတ္တိညာနဲ့ရှုပေးညာနဲ့ရှုပေးတဲ့အခါဖြစ်ပေါ်လာတဲ့တန်ခါရတွေကအနိစ္စရှုတဲ့ညာကမက်ကာဒီလိုမလာဘူးလားဗျာရှုတဲ့ညာကမက်ကာဒီလိုလာမှာနော်အဲရှုနေတဲ့မက်ကဆိုတော့ဒီသင်္ခါရတရားကိုဒီဉာဏ်သမားကလိုချင်ပါအောင်မလားဘာဖြစ်လို့မလိုချင်တော့တာလဲဗျအေးအနိစ္စတရားအနိစ္စတရားဆိုတော့ဒုက္ခတရားလားသုခတရားလားအေးဒုက္ခရောက်လို့တာပဲဆိုတော့ဒီဉာဏ်သမားကမလိုချင်တော့လိုချင်တဲ့တဏ္ဍာမချုပ်ဘူးလားအေးဒီမြင်တဲ့ဉာဏ်ဒီဉာဏ်လားဝိစာဉာဏ်လားအဝိစာဉာဏ်လားအေးဝိစာဉာဏ်အဝိစာမချုပ်ဘူးလားအဲတဏအဝိဇ္ဇာမချုပ်ဘူးလားဗျာအဲဒီမှာသင်္ခါတရားမင်းတော့ဖြစ်ပျက်ကိုမြဲတဲ့သင်္ခါတရားအနိစ္စရှုနေညာကမက်ကသေးနေတာကသမှုတရားနောင်ခန္ဓာမလာတာကနေရောဒါဒီလိုမလာဘူးလားဗျာအဲအဲ့တော့ဒီမှာအဝိဇ္ဇာနဲ့တဏချုပ်ပြီးခဲ့တဲ့ကွာလောဘလည်းမသေးဘူးလားသေပါဘူးဒေါသလည်းမသေးဘူးလားမောဟလည်းမသေးဘူးလားအဲတန်တရားချက်တတ်တဲ့တန်တရားခေါင်းဆောင်ကြီးမပြုတ်ဘူးလားဗျာအဲလောဘဒေါသမောဟဆိုလဲအဝိဇ္ဇာနဲ့တဏှာပဲဒါဘုရားဟောတာပေါ့ကတ္တမစ္ဆဘိက္ခွေကတ္တမစ္ဆဘိက္ခွေဘိက္ခုနဲ့ယောဂောဘိက္ခွေရာဂေခယောဒေါသေခယောမောဟေခယောတဲ့မင်းတို့จิตတာတို့မင်းတို့နိဗ္ဗာန်နိဗ္ဗာန်တော့တခြားမှတ်မနေနဲ့ကွာတဲ့လောဘဒေါသမောဟကုန်တဲ့နေရာနိဗ္ဗာန်ပဲဒီလိုမဟုတ်လားဗျာအဲ့ဒီလောဘဒေါသမောဟကုန်တဲ့နေရာကဘာတုံးနိဗ္ဗာန်ပဲအဲ့ဒီလောဘဒေါသမောဟဝိပဿနာဉာဏ်နဲ့မရှိပဲနဲ့ကုန်ပါမလားအကောင်ဘူးဥမာဒုက္ခဝေဒနာကိုနောက်ကနဲ့မဲ့နဲ့မရှုဘူးဆိုရင်ဒုက္ခဝေဒနာချုပ်ပါမလားချုပ်ပါပါဒေါသကိုနောက်ကမဲ့နဲ့မရှုဘူးဆိုရင်ဒေါသချုပ်ပါမလားအဲမောဟမဲ့နဲ့မရှုဆိုရင်မောဟချုပ်ပါမလားအဲကတ္တမစ္ဆဘိက္ခွေဘိက္ခုနံယောဂောဘိက္ခွေရာဂေခယောဒေါသေခယောမောဟေခယောအဲလောဘဒေါသကိုချုပ်တဲ့နေရာသည်နိဗ္ဗာန်ပဲဒီလိုဘုရားမဟောလားဗျာအဲအဲ့ဒီသင်္ခါရတရားပဲဗျာအဲ့ဒီသင်္ခါရတရားအနိစ္စမြင်အောင်ရှုမယ်ဆိုရင်ခင်ဗျားတို့လိုချင်တဲ့ပန်းနဲ့ရောက်မလားမရောက်ပါလားရောက်ပါပါဗျာ
ခမန်းတို့ကျွန်တော်ကြားတဲ့ခန္ဓာဘာခန္ဓာတို့သင်္ခါရခန္ဓာဘာခန္ဓာရထားကြတယ်ဗျာအဲယုတ်နံဓမ္မသင်္ခါရတရားဒီလိုမဟုတ်လားဗျာယုတ်နံဓမ္မသင်္ခါရတို့ကိုယ်ကဤပုံဖြစ်လို့တုံလဲတဖုံဆန်ကွဲသူတနေရောက်ဖောက်လဲတစွာဓမ္မတာကိုပညာစက်ခုမျောထောက်စုကယခုပင်လဲမအိုကင်းကကြိုတင်ကောင်းမှုစူးစမ်းပြုလောယခုပင်လဲမနာကင်းကကြိုတင်ကောင်းမှုစူးစမ်းပြုလောယခုချိန်တော့ဤခါရောက်မှာချုပ်ပြဲခန္ဓာသေပိတ်ငါဟုတတဝခပင်းရှင်သေမဲ့နဲ့တတဝခပင်းရှင်သေမဲ့နဲ့မိတ်သိမ့်ဖွယ်လဲချိန်အဆက်လင်းတစ်စက်ကမှမရှိကြဘူးနော်သေမဲ့ကိုချိန်ဆက်လုပ်လို့ရသလားမရသေမဲ့ရဲ့ငါတရားအထုတ်ရှင်သေလို့တရက်လောက်အချိန်ပေးပါအောင်တပတ်လောက်အချိန်ပေးပါအောင်လှတ်ထိုးလို့ရသလားမရတောင်းပန်လို့ရသလားမရအေးသေမဲ့ကိုဘာလို့မှတောင်းပန်လို့မရဗျာနော်အဲတေမင်းကိုဘာလို့မှတောင်းလို့မရဘူးဒါယုတ်နံဓမ္မသင်္ခါရတရားကိုဒါကိုမအိုခင်ကကြိုတင်ကောင်းမှုစူးစမ်းပြုလို့ယခုဘယ်လင်မနာခင်ကကြိုတင်ကောင်းမှုစူးစမ်းပြုလို့ယခုချိန်ထောက်ဤခါရောက်မှချုပ်ပြဲခန္ဓာသေပိတ်ငါဟုသတ္တဝါခပင်းရှင်သေမင်းနဲ့မိတ်သိမ့်ဖွယ်လဲချိန်ဆက်လင်းတစ်စက်ကမှမရှိကြဘူးအပမဒေနသမ္မာဒိဋ္ဌဖယားစကားလိုက်နာပွားသည်တတိလက်မလို့ရစေနဲ့ဒီလက်လို့တော်ပါမလားဗျာအဲဒါအခွင့်ကောင်းအချိန်ကောင်းရတာလေအခွင့်ကောင်းအချိန်ကောင်းရတဲ့အချိန်မှာဝိရိယတွေဗိုလ်တင်ပြီးတော့မလုပ်ရမလို့ဗျာအားထုတ်ရမှာဗိုလ်တင်ပြီးအားထုတ်ရမှာနော်အဲဗိုလ်တင်ပြီးအားထုတ်မယ်ဆိုရင်ခင်ဗျားတို့ဒီဘွားမှာပဲကျွတ်တန်းဝင်နိုင်တယ်လို့နော်ဒါမဲ့ကျွတ်တန်းဝင်နေဆိုတော့နိယတပုဂ္ဂိုလ်တွေမဟုတ်သေးဘူးအနိယတပုဂ္ဂိုလ်တွေနော်အဲအနိယတပုဂ္ဂိုလ်ဆိုတော့ဝိရိယတွေလျှော့သွားမယ်ဆိုရင်မဲ့ဖုံနဲ့လွဲသွားနိုင်တယ်ဗျာနော်ဝိရဒေလျှော့သွားမယ်ဆိုရင်အေးခမရုနေရပုံကိုနေရပုံကိုကျွတ်တန်းဝင်ပုံကိုတော့မန်ပါတယ်တော့အနိယတာပုံကိုနေရတာပုံကိုမဟုတ်ဘူးနော်အေးနေရတာပုံကိုကတော့သူကမက်ဖို့မရမချင်းဟာကြောက်ဖြတ်ချင်းနဲ့ကြောက်တုံးချင်းတောင်းချင်းနဲ့ဖိတတ်တော့မှမသေးတဲ့ပုံကိုခမရုကျွတ်တော့အနိယတာနေရတာလားအနိယတာပုံကိုအဲစူးစမ်းရင်တော့လေစူးစမ်းတော့ရမှာနော်အေးဝိနေရပုံကိုဘယ်နှမျိုးရှိလဲသုံးမျိုးရှိတယ်ဗျာနော်ပထမတန်းစားကခွန်ရက်နဲ့ရရနဲ့ပုံကိုခွန်ရက်နဲ့ရရနဲ့ပုံကိုခွန်နှစ်နဲ့ရရနဲ့ပုံကိုအဲ့လိုမရှိဘူးလားအဲ့လိုခွန်နှစ်နဲ့ရရနဲ့ပုံကိုဆုံညာတော့လေဝိတ္တရရော့သွားမယ်ဆိုရင်ခွန်လနဲ့ဖြစ်သွားတာပဲအဲ့ခွန်လပုံကဝိတ္တရရော့သွားမယ်ဆိုရင်ခွန်နှစ်ဖြစ်သွားတယ်နော်အဲ့ဒီခွန်နှစ်ပုံကလည်းဝိတ္တရမှမထုတ်ဘူးဆိုရင်လွဲသွားပြီဗျာနော်လွဲမလားမလွဲဘူးလားအဲ့ဝိတ္တရကအတိတ်ကပဲနော်ဘာဖြစ်လို့ဆိုတော့ဒီမက်ကင်အလုတ်ကဘာဝိတာမဟုတ်လေကတာပွားများမယ်အလုတ်အချောင်ရတဲ့အလုတ်ဟုတ်သလားဗျာအေးပါရမီဖြည့်ပြီးအချောင်စောက်နေလို့ရပါမလားဖယောကိုတော်မြတ်ရကိုယ်တိုင်ဟောထားတယ်လေဘာဝိတာမဟုတ်လေကတာမင်းတို့အချင်းချင်းအထက်တာပွားများပါတဲ့ပွားများမှာမက်ကင်နော်အေးပွားမှရမှာကိုနော်ပွားတယ်ဆိုတာကလောကုတ္တရာမက်ကင်ကိုပွားမလားလောကီမက်ကင်ကိုပွားရမလားအဲလောကိမကေ၅ပါးအရင်ပွားမှာနော်၅ပါးရှင်းချက်မှာသာလေ၈ပါးရောက်မယ်အဲအဲ့ဒါဘာဝိတာမဟုတ်လေခရာပွားမယ်အလုံးမပွားဘဲနဲ့တော့မရဘူးဗျာနော်မပွားဘဲနဲ့ရမယ်မယ်ဆိုရင်မြတ်စွာဘုရားကကယ်တင်တော့ရမယ်ဆိုရင်ဟာလာမကေမင်းပွားစရာမလိုကကယ်တင်ရမယ်ခေါ်သွားတော့ရမယ်ဆိုရင်ခမတို့ကျုပ်တို့အကုန်ခေါ်သွားပြီဗျာနော်ခေါ်လို့မရလို့မရလို့သာလင်းနေပဲပေးနိုင်တာခြေသားတို့မင်းတို့မကေပွားကြဟေးမကင်ပွားကြဟေးဒါမို့ပြိဋ္ဌမဆောင်ရံကနေမှမာသွားတာပဲလေမမာဘူးလားဗျာအပမဒေနာဘိတ်ခွေသံပါဒေတာချစ်သားတို့မင်းတို့ရတာခန္ဓာကိုယ်ရသင်္ခါရတရားပြတ်တာတဲ့အဲ့ဒါမမေ့နဲ့ပြိဋ္ဌမဆောင်ရံကနေမမာဘူးလားဗျာယုတ်နံဓမ္မသင်္ခါရတို့ကိုကဤပုံဖြစ်လို့တုံလဲတဖုံဆန်ကွဲသူတနေကြောင့်ဖောက်လဲတစွာဓမ္မတာကိုပညာစက်ခုမျောထောက်စုကယခုဘယ်လင်မအိုကင်းကကြိုတင်ကောင်းမှုစူးစမ်းပြုလောယခုပင်လဲမနာခင်ကကြိုတင်ကောင်းမှုစူးစမ်းပြုလောယခုချိန်တော့ဤခါရောက်မှာချုပ်ပြဲခန္ဓာသေပိတ်ငါဟုတတဝခပင်းရှင်သေမဲ့နဲ့မိတ်သိမ့်ဖွယ်လဲချိန်ဆက်နဲ့တစ်စက်ကမှမရှိကြဘူးအဖေကနောက်ဆုံးမာသွားတာနော်အေးအဲ့ဒါဖေကနောက်ဆုံးမာသွားတာဦးဇင်းတို့တကမှလေဖေကကိုချစ်တယ်ဆိုရင်ဘာလုပ်ရမလဲအေးဖေကကိုချစ်ရင်ဝိပဿနာကိုစူးစမ်းကြနော်ဖေကလည်းဝိပဿနာအားထုတ်မှမှသဘောကျတာနော်အဲဘုပ္ပတနာအထုံးကဖရသဘောအကျဆုံးပဲနော်အာသူ့ကိုသူ့အတိပင်အာနဲ့ပူဇော်လို့သဘောကျသလား
ဒီဆွေတွေငွေတွေဘာတွေနဲ့ညာတွေနဲ့အဲ့ပစ္စည်းဝတ္ထုနဲ့ပူဇော်လို့ဖရာသဘောသိမ့်မကြဘူးဗျာနော်ဖရာသဘောအကြဆုံးကဝိပဿနာအာထုပ်ပါအဲအပမဒေနသမ္မာဒေတဖရာစကားလိုက်နာပွားသည်တတိလက်မလို့ကြစေနဲ့ကဲအချိန်နဲ့စီပြီးတော်ရအောင်ဆိုဗျာ